မီးဆလဘီယောဆရာတော်တွက်ဂွန်ပြူရေတာအသေးချင်းတပူဖြစ်တယ်။နိုဘယ်နှလုံးသားဆိုတဲ့ချင်းလေးဖြစ်ပေးပေးကြပါရှင်ရှင်လုံးသာပဲကြည့်စင်ပါလိရင်ဝင်မထား